အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့တော်ရေကမီးထိန်ထိန်ကိုရုပ်စိုးရိုးအိမ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရှင်။တခါကနိုင်ငံတနိုင်ငံမှာဘယင်းကြီးတစ်ပါးအုပ်စိုးနေခဲ့တယ်။သူရဲ့ဇနီးမိဖုရားကြီးဟာရုပ်ရည်ချောမောတလားထိတ်တဘောထားတိတ်ပြီးတော့မြင်မြင်လာတယ်။မိဖုရားကြီးမှာမိခင်နဲ့အလှချင်းပြိုင်နေတဲ့သမီးကျော်ကလေးတယောက်ရှိရဲ့။လင်းဝင်ကလေးလိုဖြူစင်တန့်စင်ပြီးတော့အလွန်အလွန်လှလွန်လို့မနှင်းဖြူလို့နာမည်ပေးထားတာပေါ့မနှင်းဖြူလေးအရွယ်ရောက်လာတဲ့အချိန်မှာမိခင်ကြီးကွယ်လွန်သွားရှာတယ်မနှင်းဖြူလေးဟာဝမ်းနဲ့ကြေကွယ်ပြီးအဖော်မေ့ကြံရင်ခဲ့ရတာပေါ့ဘယင်ကြီးကတော့မိဖုရားကြီးမရှိတော့တဲ့နောက်ပိုင်းမှာမိဖုရားအစ်တစ်ယောက်ယူလိုက်တယ်ဒီမိဖုရားအစ်တစ်ကလူကားတော့လှပါရဲ့ဒါပေမဲ့စိတ်ထားကတော့ယုံညံလွန်လာတယ်ဝင်တိုးစိတ်ကြီးမာတယ်မိဖုရားအစ်တဟာစုံအတက်ပညာကိုလည်းတက်မြောက်တယ်။လူတယောက်ဒုက္ခရောက်သွားအောင်ဆေးရီဝါးရီစီစဉ်တတ်တယ်ပေါ့။တနေ့တော့ခါမှာတော့မနှင်းဖြူတယောက်ထဲပန်းဝင်ကြီးရဲ့ခုံတန်လျောက်ပေါ်မှာထိုင်နေတယ်။ကွယ်လွန်သွားတဲ့သူ့မိခင်ကြီးချောင်းကိုပြန်ပြောင်းစဉ်းစားနေရှာတာပေါ့။မိဖုရားအစ်တကြီးရောက်လာမှသူ့ဖခင်ဘယင်ကြီးသူ့အပေါ်ကျင်ကျင်နာနာဂရုတစိုက်မရှိတော့တာကိုတွေးမိပြီးမျက်ရည်တွေကြာလာရှာတယ်။မိဖုရားအစ်တဟာနန်းတော်ထဲရောက်လာတာနဲ့မနှင်းဖြူကလေးကိုတွေ့သွားတယ်။သူ့ထက်ပိုလှနေတဲ့အတွက်မနှင်းဖြူကလေးကိုဝင်းတိုးစိတ်တွေတဖွာဖွာပေါ်လာတယ်။ချက်ချင်းလက်ငင်းတက်ပြစ်ခြင်းနဲ့စိတ်တွေတောင်ပေါ်သွားတာပေါ့။မနှင်းဖြူကလေးရဲ့မိရေမိဖုရားအစ်တရဲ့နန်းဆောင်ထဲမှာမှန်ကြီးတစ်ချက်ဆောင်ထားတယ်ကွ။နန်းတော်ထဲရောက်မလာခင်မိဖုရားအစ်တမဖြစ်လာခင်ကမနှက်မုံလေးလာတိုင်းမှန်ကြီးကိုကြည့်ပြီးအလှမထိတ်တင်အရင်မှပိုဆွဲဘသူအလှဆုံးလဲလို့မေးတတ်တယ်။အဲ့ဒီအချိန်တုန်းကမနှက်မုံလေးလို့မေးလိုက်တာနဲ့မှန်ကြီးကဟောရီကဘာကြီးတစ်ခုလုံးတခင်မအလှဆုံးလို့ပြန်ဖြေတတ်တယ်။ဒါပေမဲ့သူဟာနန်းတော်ရဲကိုမိဖုရားအစ်စ်ဖြစ်ရောက်လာတဲ့အခါမနှင်းပြူကလေးကအရွယ်ရောက်လို့အလှဆုံးဖြစ်နေပြီလေ။ဒါကြောင့်နန်းတော်ရဲမှထောင်ထားတဲ့မှန်ကြီးကိုတနေ့တော့မိဖုရားတစ်ကထုံးစံအတိုင်းမေးကြည့်လိုက်တယ်။ဒီတခါမှန်ကြီးကအတန်ကြီးကြီးနဲ့ဟောရီကဘာမှာအလှဆုံးသူနန်းတော်ရဲကမနှင်းပြူလို့ပြန်ဖြေတယ်။မိဖုရားကရှက်လဲရှက်ဒေါသလည်းထွက်သွားတာနဲ့မှန်ကြီးကို၃ချိန်၃ခါမေးတယ်။မှန်ကြီးကလည်း၃ချိန်၃ခါစလုံးကဘာပေါ်မှာမနှင်းဖြူကလေးအလှဆုံးလို့ပြန်ဖြေရဲ့။ဒါနဲ့စိတ်ထားမကောင်းလာတဲ့မိဖုရားကရက်ဆက်ကြမ်းကြုတ်လာတဲ့မုတ်ဆိုးကြီးတရကိုတတိစိတ်ခေါ်ယူလိုက်တာပေါ့။မနှင်းဖြူကိုအခုဖမ်းတော်ရဲပို့ပြီးတက်ပြစ်စံလို့အမိန်ပေးတယ်။အလွန်ရက်ဆက်ကြမ်းကြုတ်လာတဲ့တော်လိုက်မုတ်ဆိုးကြီးဟာနန်းတော်ရဲကဖမ်းပြီးတော့တော်ကြီးဟက်ကိုခေါ်သွားခဲ့တယ်။တကယ်တမ်းတပြစ်မဲလုတ်တဲ့အခါမှာတော့အပြစ်ကင်းစင်လာတဲ့မနှင်းဖြူကလေးကိုမတက်ရတော့ဘူးဒါနဲ့ကျိုးပြီပေးလိုက်ပြီးပြေးပြေးပြေးခဝဝေးပြေးလို့ထွက်ပြေးခိုင်းနေမုံဆိုးကြီးပြောတဲ့အတိုင်းမနှင်းဖြူကလေးကတော်ကြီးရဲ့မှာခြေဦးတရားထွက်ပြေးခဲ့ရတာပေါ့တော်ကြီးတဲကငှက်ကလေးတွေကပန်းကုံးလေးတွေနဲ့စီးကြိုကြတယ်တမင်လေးတွေကတတိမျိုးစုံလက်ဆောင်ပေးကြတယ်မြောက်ကလေးတွေကရေခတ်ပြီးတိုက်ကြတယ်ရှင်ကလေးတွေကလမ်းပြကြတယ်မနှင်းဖြူဟာတရိတ်ဆန်လေးတွေကိုကျေးဇူးတင်စကားပြောပြီးရှေ့ကိုဆက်ပြေးခဲ့ပြန်တာပေါ့။မိုးချုပ်ခါနေအချိန်မှာတော့ဝတ်တိချပင်ကြီးအောက်ကိုရောက်သွားတယ်။တပင်ကြီးနဲ့မနီမွေမှာထူးထူးဆန်းဆန်းပုံစံအိမ်ကလေးတစ်လုံးကိုသွားတွေ့ရဲ။အိမ်ရှင်တွေကိုတောင်းပန်ပြီးတညတာတဲခိုဖို့အိမ်တကားကိုသွားခောက်ပေးမယ်။ဘသူမှတကားလာမဖွင့်ပေးပါဘူး။မနှင်းဖြူကအိမ်ရှင်တို့အိမ်ရှင်တို့လို့ဩခေါ်ပြီးအိမ်ထဲကိုဝင်သွားတာပေါ့။ဝင်လူစစဲနေအောင်ကပရင်ဘောက်ကဝင်နေလို့အတွင်းကရဲ့အခြေအနေကိုတွေ့ရတယ်။တခန်းလုံးရှုပ်ပွားနေရပဲ။အဝေးအစားတွေကနေရာတကာမှာတွဲလောင်းကျနေတယ်။ကျန်းပေါ်မှာလည်းဖုန်နေတနေတယ်။မိဖို့ကြောင့်လည်းဝင်တော့လေချက်စရာဟင်းသီးဟွက်တွေတော့တွေ့တယ်။ဘာမှချက်ထားတာမတွေ့ရဘူး။ဒါနဲ့မနှင်းပြူလေးကအဝေးအစားတွေကိုကြကြနနခောက်တယ်။အိမ်ကိုတန့်ရှင်ရင်လုပ်တယ်။အစားအစာချက်တယ်။ပကံနေခွက်တွေစီးုံတွေကိုစီးကြော်တယ်။ပကံခုနှစ်ချက်တွေ့တဲ့အတွက်လူခဏရောက်ရှိမှာပဲလို့တွေ့မိတယ်။ပြန်လာရင်စားတော့ဖို့စပွဲပူကလေးပေါ်မှာအစင်သိပြင်ထားပေးပြီးမိရင်ထုံထားလိုက်တာပေါ့လေကားကိုတွေ့တာနဲ့အပေါ်ထက်ကိုတက်ကြည့်တော့အောက်ထက်မှာတွေ့တဲ့အတိုင်းပဲအပေါ်ထက်မှာလည်းညစ်ပတ်ရှုပ်ထွေးနေတာပဲခြေထောက်တူတူလေးတွေနဲ့တစ်သားကလေးလေးခုနှစ်လုံးစီထားတာကိုခေါင်းအုံးလေးတွေဆောင်းနေပြန်စီပေးလိုက်တယ်အိရက်ခင်းတွေပြန်ခင်းပေးလိုက်တယ်လေကားလေတန်းဝင်အောင်လို့အပေါ်ထက်ကပရင်းပေါက်တီကိုဖြန့်ထားပေးလိုက်တယ်အိယာခွနကူတန်ရှင်းတက်ရက်သွားအောင်တခုပြီးတခုမမောနိုင်မပန်းနိုင်စီစဉ်ပေးလိုက်တာကြောင့်မလို့မနှင်းဖြူလေးဟာညောင်းညာကြိုက်ခဲလာတာပေါ့ခရင်တလုံးပေါ်အညောင်းဆမ်းဖို့အဝခဏဝင်လှဲလိုက်တယ်ခဏကြာတော့အိမ်မောကြသွားပါလေရောညာဘက်ရောက်တဲ့အခါမှာတော့တော်ရန်ဘက်ကနေဆူဆူညံ့ညံ့အတန်တွေထွက်လာတယ်ပစိန်နေထမ်းပြီးလူပူလေးခုနှစ်ယောက်အိမ်ကိုပြန်လာတယ်
မနေဘူးအိပ်ပျော်နေတဲ့အင်္ဂလိပ်ရဲ့အိမ်ရှင်နေပေါ့သူတို့ရဲ့အိမ်လေးမီးလင်းနေတာကိုမြင်တော့သူတို့ကကြောက်လန့်အံ့ဩသွားကြတယ်လူပုအမှတ်စဉ်1356ခုနှစ်ကထွက်ပြေးမယ်လုပ်နေတဲ့အတွက်အမှတ်စဉ်တင်လူပုခေါင်းဆောင်ကဆွဲထားရတယ်အဲဒီနောက်သူတို့ခုနှစ်ယောက်အတန်မပြုတ်ပဲခြေပြားထောက်ပြီးအိမ်ထဲကိုချောင်းကြည့်ကြတယ်လူပုနှစ်ကဘဒုလဲဟိတ်ပုံးမင်းနဲ့အခုချက်ချင်းထွက်လာခဲ့လူပုလေးသုံးကစပွဲအောင်မှမဟုတ်လားဒိုးတည်နေတဲ့တတိထားလူပုလေးလေးကြောင်အိမ်ထဲကကိုလူရဲ့ဒိုးဝင်လာမဲ့တတိနဲ့နေလူပုကမီးဖို့ထဲမှာဆိုရင်တော့ဒိုးပေါင်မုန်တွေကုန်ရော့ပေါ့လူပု6ရင်တုံကြောထဲချလိုက်တာဘလူကြီးဆိုခတ်ပြီကွာလူပုခနဲ့အမြန်ထွက်ခဲ့ပါတော့ဗျာကျုပ်အိတ်ချင်မီဝါဝါဝါအဲဒီလိုတယောက်တစ်မျိုးတကားဝမှာဆူညံဆူညံလုံနေတဲ့ခါအမဆင်တဲ့လူပုခေါင်းဆောင်ကအားလုံးပစပိတ်တော်တန်တိန်လို့ဩလိုက်တာကြောင့်ငြိမ်သက်သွားတယ်။အရင်နောက်ခေါင်းဆောင်နဲ့လူပု1356ခုတို့တန်းစီပြီးတကားတော်ဖွင့်ဝင်သွားကြတယ်။အိမ်ထဲရောက်သွားတော့သူတို့တော်တဲ့အလုတ်စင်းမှုထွက်သွားတော့ကအခြေအနေနဲ့အများကြီးကွာခြားပြောင်းလဲနေတာကိုတွေ့ရပြီးတအံ့တော့စွတ်စွတ်ညံ့ညံ့လောက်ကြပြန်တယ်။လူပုနှစ်ကဟာတန့်ပြန်ရှင်းလင်းဝင်းထိန်သွားနတ်တွေလာရှင်းသွားတာလား။လူပုလေးတုံးကအဝိတ်တွေလဲလျှော်ထားတယ်ဒီမှာလာကြည့်ကြစမ်းကွယ်လူပုလေးလေးကျမ်းမြင့်ကြီးလဲပြောင်းလက်သွားချော်လဲကုန်မယ်တတိထားလူပုကပရင်ပေါက်ကလေးဝင်လာမောသမျှပြောက်ပြီဗျာလူပုလေး၆ကတိုးလို့တွဲလောင်းအဝိတ်ဟောင်းဟိုရုံကဆိုကြည့်လို့မကောင်းလူပုခနဲ့နှာခေါင်းကိုပွားစီပွားစီလှုပ်ပြီးဟေးအားလုံးရှူကြည့်စမ်းစားစရာအနက်တွေကြိုင်လို့လွမ်းလို့ပြောလိုက်တယ်စားစရာအနံ့ရတာနဲ့လူပုခေါင်းဆောင်ဦးဆောင်ပြီးမီးဟိုတဲဝင်ကြည့်ကြပြန်တယ်။ဇပွဲကြီးပေါ်မှာဇွန်းနေခရင်တွေနဲ့အသင့်ပြင်ထားတဲ့ပကံခုနှစ်ချက်ကိုတွေ့ရတယ်။ပေါင်မုံကိမ့်မုံပြားရီခွက်တွေကလည်းအလောက်ကပြန်လာလို့မော်ပန်းလာတဲ့လူတွေတဝါကြီးစားချက်ပါလို့ဖိတ်ခေါ်နေသလိုပါပဲ။လူပုခေါင်းဆောင်ကဒူးကိုတနာလို့တိုးစောင်းနဲ့တောင်းစောင်းနဲ့တဘာဘာကဝင်းမီစီစဉ်ပြီးတာဖြစ်မှာပေါ့လို့ပြောလိုက်ပြီးအသင့်ပြင်ထားတဲ့စားစရာတွေတတိတွေကိုတဝါတစ်ပြေးစားတော့ကြတယ်။ပိုက်ပြေးသွားတဲ့အခါထမင်းစပွဲမှာထိုင်ပြီးစကားတွေပြောကြတယ်။အိမ်ထဲကိုဘသူဝင်ပြီးတန့်ရှင်းရေးလုပ်ပြီးချက်ပြုတ်သွားတယ်ဆိုတာမစင်စားတော့ဘူး။ဒီလိုနဲ့အိမ်ချင်လာတဲ့အခါမှာတော့လူပုကောင်းဆောင်နဲ့လူပုကလေး6ယောက်ကအိမ်ပေါ်ထက်ကိုလှေကားတိုင်တက်လာခဲ့ကြတယ်။အပေါ်ထက်ကပရင်ပေါက်ကလေးဖွင့်လို့ထွန်းထားတဲ့ဖျောင်းတိုင်ပြီးငိမ့်သွားပြီးတခဲအလုံးမှောင်နေတာပေါ့။လူပုကောင်းဆောင်ကသူ့ရဲ့အိယာအမှတ်တပ်ပေါ်ဝင်အိတ်လိုက်တယ်။လူပု1345ရောကလည်းသူ့ရဲ့အိယာခရင်ပေါ်အတီးတီးဝင်အိတ်လိုက်ကြတယ်။ဒါပေမဲ့အရာရာကိုအလွန်ကြောက်တတဲ့လူပု6ဟာကြောက်ကြောက်လန့်လန့်နဲ့သူ့ရဲ့ခရင်လေးပေါ်ပြက်လဲလိုက်တာပေါ့လူပုလေးရဲ့ကိုလုံးထန်းချောင်းအိပ်ပျော်နေရှာတဲ့မနှင်းဖြူကလေးကလက်နိုးသွားတယ်။အောင်မလေးကဲကြပါဦးလို့မနှင်းဖြူကလေးအော်တန်းချောင်းလူပု6ကလည်းခရင်မော်ကအလန့်တကြားခုန်ချရင်အောင်မလေးပြမီးထွက်မှအိပ်ရာထဲမှာတရဝါလို့အော်ဟစ်ပြေးစင်သွားတာပေါ့လူပုကောင်းဆောင်ကဖျောင်းနိုင်ကိုအမြန်မီးထွန်းလိုက်တယ်တခဲလုံးလင်းသွားတယ်ဒီတော့မှလူပုချောင်းရဲ့ခရင်ပေးမှာဆောင်းကလေးချုပ်ပြီးကြောက်လန့်နေရှာတဲ့မနှင်းဖြူကိုသွားတွေ့ကြတယ်။အားလုံးအကြောက်ပြေးသွားတဲ့အခါသူ့ရဲ့တနာစရာကောင်းလာတဲ့ဘဝဇလန်းကိုပြောပြတာပေါ့။လူပုလေးတွေကလည်းတနာသွားပြီးသူတို့အိမ်မှာပဲအတူနေဖို့တောင်းပန်ကြတယ်။နောက်တနေ့မနက်ခင်းရောက်တော့မနှင်းဖြူကတန့်ရှင်ရေးလုပ်တယ်၊ချက်ပြုတ်တယ်။လူပုလေးတွေကအိယာကနိုးလာတာနဲ့မနှင်းဖြူလေးစောင့်နေတဲ့ထမင်းပွဲကိုဆင်းလာကြတယ်။စားကြတော့ကြကျေစုတင်စကားပြောကြပေါတူးတွေပစိမ့်လေးကိုစီထမ်းပြီးတချင်းတကြကြနဲ့တော်ရီကိုပြပြပြပကြီးဝင်သွားကြတာပေါ့ဒီလိုနဲ့မန်နင်းဖြူကလေးဟာလူပူကလေးတွေတော်ရီအလုတ်ဆင်းသွားတဲ့အခါတနေ့လုံးအိမ်မှာကြံရိတ်ခဲ့တယ်အိမ်တကားကိုလုံအောင်ပိတ်ပြီးအိမ်ထဲမှာချက်လိုက်ပြုတ်လိုက်ဆဲလိုက်ကြောလိုက်ရှော်လိုက်ဖွက်လိုက်နဲ့ရပ်ပောင်းများစွာကုန်လွန်ခဲ့ရတာပေါ့နန်းတော်ထဲမှာကြံခဲ့တဲ့မန်နင်းဖြူရဲ့မိတွေကတော့မန်နင်းဖြူကိုသူ့တစ်ပည့်မုံဆိုးကြီးတက်ပြစ်လို့သေးပြီဆိုပြီးတော့ဝမ်းသာနေခဲ့တယ်တနေ့တော့ထုံစံတိုင်းမှန်ကြီးကိုမေးကြည့်လိုက်တယ်။မှန်ကြီးကဟော်ဒီကဘာမအလှဆုံးသူတော်ရိတ်ကမနှင်းဖြူလို့ဖြေပြန်နေ။စိတ်ထားယုံမာလာတဲ့မိဖုရားကတက်ခိုင်းလိုက်တဲ့မနှင်းဖြူဟာမတည်သေးပဲတော်ရိတ်မှာနေထိုင်နေတာကိုသိသွားတယ်။မုတ်ဆိုးတယောက်ကိုခေါ်ပြီးမနှင်းဖြူနေထိုင်တဲ့တောကိုလိုက်ရှာခိုင်းတယ်။တနေ့မှာမနှင်းဖြူလေးအိမ်ပြင်ထွက်ပြီးရေရင်းကရေကိုခတ်နေတဲ့အချိန်လိုက်ချောင်းနေတဲ့မုတ်ဆိုးကြီးကိုတွေ့သွားတာပေါ့။နန်းတော်ကိုအမြန်ပြေးပြီးမိဖုရားကြီးကိုသတင်းပေးတယ်။မိဖုရားကြီးကသူ့တက်မြောက်ထားတဲ့မှော်ပညာနဲ့ပန်းဒီတလုံးဖန်ဆင်းလိုက်တယ်။အရင်နောက်သူ့ရဲ့မိုးဆိုးနှစ်ယောက်ကိုဘယင်ကြီးရဲ့ကိုရန်တော်အဖြစ်ဟန်ဆောင်ဝတ်ဆင်စေပြီးမြင်းနဲ့တော်ရဲကိုဆင်လွှတ်လိုက်တယ်။
မန်းနေမြူကလေးအိမ်အပြင်ထွက်ရေခတ်တဲ့အချိန်မှာမြင်းနှစ်စီးနဲ့လူနှစ်ယောက်ယောက်လာတယ်ဖာခင်ဘယင်ကြီးကပန်းတီကြိုက်တဲ့သမီးတော်မနှင်းဖြူကလေးအတွက်အမတ်တရပုတ်ပေးထားလိုက်လို့ပါလို့လိန်ပြောပြီးပန်းတီကိုမနှင်းဖြူလက်ထဲထည့်ပြီးတော့ပြန်သွားကြတာပေါ့ပန်းတီမစားရတာကြာပြီမလို့မနှင်းဖြူဟာအိမ်ရှိကခုံတန်းရှည်လေးပေါ်ထိုင်ပြီးပန်းတီကိုအမြန်ဆုံးတကယ်ကယ်လိုက်တယ်မိဖုရားအစိတ်ခံလို့လို့မနှင်းဖြူကလေးကခုံတန်းလေးပေါ်မှာပဲလဲကျသွားတယ်ညနေကျတော့လူပိုးလေးခုနှစ်ယောက်ကတချင်းတွေအော်ဆိုပြီးသူတို့ရဲ့အိမ်လေးကိုပြန်လာကြတာပေါ့မနှင်းဖြူလေးလဲကြနေတာကိုတွေ့တော့ငိုကြတယ်။နီးရမျိုးမျိုးနဲ့နှိုးကြည့်ကြတယ်။တတိပြန်မရတော့ဘူး။ဒါနဲ့မနှင်းဖြူလေးတေးပြီးဆိုပြီးမှန်တစ်တာလေးတစ်လုံးထဲမှာမနှင်းဖြူလေးကိုပန်းနေခင်းထားပြီးတော့ထည့်လိုက်ကြတယ်။မှန်တစ်တာလေးကိုတော့သူတို့ရဲ့အိမ်နဲ့မနှီးမဝေးတော်ဆက်ကလမ်းနှစ်ဘေးဝတ်သက်ချပင်ကြီးအောင်မှသွားထားကြတာပေါ့။နေတိုင်းသွားကြည့်ကြတယ်၊ငိုကြတယ်၊ပန်းငင်းသစ်တွေလဲပေးကြတယ်။ဒီနေ့မှာတော့အခြားဒေသကမင်းသားလေးတစ်ပါးဟာအမဲလိုက်ထွက်ရင်မျက်စိလည်းလမ်းမပြီးဝတ်တိချပင်ကြီးနာကိုရောက်လာရင်မနှင်းဖြူလေးကိုတွေ့သွားတယ်။တသရေမင်္ဂလာရှိပြီးချောမောလပလုံးနဲ့မနှင်းဖြူလေးကိုငုံကြည့်ရင်နှစ်ဖူးလေးကိုတစ်ချက်နှမ်းလိုက်ပါလေရော။အဲ့ဒီလိုလဲငုံနှမ်းလိုက်ရောတတိမိမေမျောနေတဲ့မနှင်းဖြူလေးကတတိပြန်ရလာတယ်။မျက်လုံးလေးကိုဖွင့်ကြည့်လိုက်တော့မင်းသားလေးကိုတွေ့မြင်သွားပြီးတယောက်နဲ့တယောက်တွေ့တွေ့ချင်းသဘောကျသွားခဲ့တယ်။မင်းသားလေးကမနှင်းဖြူကလေးကိုပွေ့ချီပြီးလူပုကလေးရဲ့အိမ်ကိုပြန်သွားတယ်။မနှင်းဖြူကလေးတတိပြန်ရလာတယ်လို့ကြားလို့လူပုကလေးခုနှစ်ယောက်ကတော်ရဲကနေပြန်ပြေးလာကြပြီးဝမ်းသာလွန်လို့တယောက်နဲ့တယောက်ဖက်ငိုကြပါလေရော။နောက်ဆုံးတော့မနှင်းဖြူလေးပြောပြလို့ဖြစ်သမျှအကြောင်းတွေတည်သွားတဲ့မင်းသားလေးကမနှင်းဖြူကိုသူ့ရဲ့ဒေသကရွှေနန်းတော်ကြီးရှိရာကိုခေါ်ဆောင်သွားခဲ့တယ်။မနှင်းဖြူကလေးကိုတခင်မလေးတပါလို့ကြီးရှူဆောက်ရှောက်လာတဲ့လူပုလေးခုနှစ်ယောက်ကဘာဖြစ်သွားကြသလဲတီလားမင်းသားလေးကမနှင်းဖြူကိုခေါ်ဆောင်သွားတဲ့အခါလူပုလေးခုနှစ်ယောက်လည်းတခါတည်းခေါ်သွားတာပေါ့သူတို့ရဲ့ရုပ်ရည်နဲ့ပျော့ပျော့နေတတ်တဲ့စိတ်သဘောထားတွေကြောင့်မနှင်းဖြူလေးအတွက်နန်းနှင်းပြောတော်ဆက်တွေဖြစ်သွားကြပါတော့တဲ့ကွယ်အခုထည့်ဆက်ပေးမှာကတော့ဒေါ်တောက်တောက်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တောက်တောက်ဆိုတဲ့ဒီအမျိုးသမီးရဲ့နာမည်အစ်စ်ကိုဘယ်သူမှမသိကြဘူးလူတိုင်းကသူ့ကိုဒေါ်တောက်တောက်လို့ပဲခေါ်ကြတယ်။ဘာလို့လဲဆိုတော့သူဟာလမ်းလျှောက်ရင်းနဲ့ဒေါ်တချောင်းနဲ့တတောက်တောက်သွားလေးရှိလို့ပါပဲ။မင်းတို့တွေ့တဲ့အတိုင်းသူဟာမျက်စိကနေရှာတယ်။သူ့ဘယ်နေရာတော့သွားဒေါ်တချောင်းကိုယူသွားပြီးပလန်းပလက်ဖောင်းကိုရှာဖို့တတောက်တောက်နဲ့ကြောက်ပြားကိုစမ်းနေ။သူဟာသဘောကောင်းပြီးရှင်ပြတဲ့အမျိုးသမီးပါ။တကူရဲမကြမကြလမ်းလျှောက်ထွက်တတ်တယ်။ဒါပေမဲ့တယောက်ယောက်အကူအညီမပါဘဲနဲ့လမ်းကူလို့မရဘူး။ဘာလို့လဲဆိုတော့ကားတွေသွားလာနေတာကိုသူမမြင်ရလို့ပါ။ကလေးတွေကတော့သူ့ရဲ့အပေါ်ကိုသိကောင်းကြပါတယ်။ဘဲကလေးမဆိုးဒေါ်တောက်တောက်ပလက်ဖောင်းမှာလမ်းကူဖို့စောင့်နေတာမြင်တာနဲ့တယောက်ကသူ့စီလာပြီးလက်မောင်းကင်ပေးတယ်။ပြီးရင်လမ်းညောင်းရှင်းတာနဲ့သူတို့ကသူ့ကိုတခြားတစ်ဖက်ရောက်အောင်လုံခြုံစွာလမ်းကူပေးကြတယ်။ဒေါ်တောက်တောက်ကလည်းကျေးဇူးတင်ပါတယ်ကလေးရဲ့လို့ပြောပြီးသူ့ရဲ့ထုံနဲ့ထောက်ကတောက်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 နဲ့ထွက်သွားလေးရှိတာပေါ့။ဒေါ်တောက်တောက်ကိုကူညီနေရှိတဲ့ကလေးတယောက်ကတော့ Junior System မှာပဲ။သူဟာဒေါ်တတောက်ကိုနှိတ်ခင်းချောင်းကိုအသွားမှာအမြဲဆုံးလေးရှိပြီးအမျိုးသမီးကလည်းလမ်းဖြတ်ကူဖို့သူ့ကိုစောင့်နေတတ်တယ်။ကောင်လေးကသူ့နောက်ဘက်ကနေပြေးလာတာနဲ့ "Hello Junie" လို့ပြောတတ်တယ်။မင်းရဲ့ခြေတန်းကိုအတော်အမြဲမှတ်မိတယ်ကွယ်ဟေ။ Junie ကလည်း "Hello ဒေါ်တတောက်"လို့ပြန်နှုတ်ဆက်တာပေါ့။အတော်ကိုကျွန်တော်လမ်းဖြတ်ကူပေးပါရစေ။ခဏဆောင်အောင်ကားလာနေတယ်။သွားလို့ရပြီ။ဘေးကင်းပြီ။ဒီအဖြစ်အပျက်ဟာနေတိုင်းလိုပါပဲ။ဂျွန်နီဟာဒေါ်တာတောက်ကိုတိတ်သဘောကြတယ်။သူကအမဲလိုဟာတာတွေပြောပြတတ်တယ်လေ။နိုဝင်ဘာတနေ့ခင်မှာတော့နှင်းတူထစွာကြလာတယ်။ဂျွန်နီကျောင်းကဆင်းလာချိန်မှာကျောင်းဘဝကိုတော့မြင်ဖို့မတည်ခွေဘူး။အစာကတော့ရည်စရာလိုတူတွေးမြင်။ဒါပေမဲ့နောက်တော့ပျော်စရာလိုမထင်တော့ဘူး။ဘာလို့လဲဆိုတော့နေရအနှံ့ပြားမှကြည်ရတာတိတ်ခတ်နေတယ်လေ။လမ်းပြန်ဖို့ကိုတော့မှလမ်းမတိဘူး။ဒီလမ်းပဲလို့သူ့ဘသာပြောပြီးမိရထားတန်လမ်းပြီးတစ်လျှောက်သူ့ရောက်လာတယ်။ဒီမှာထောင်ကျိုးတစ်ခုရှိရမယ်။ဒါပေမဲ့ဘယ်ထောင်ကျိုးမှမတွေ့ပါဘူး။ဘယ်မှာမှထောင်ကျိုးကိုမတွေ့ရဘူးလေ။သူဟာပြန်လာခဲ့ပြီးကျောင်းမဝကိုရှာဖို့ကြိုးစားကအိမ်ပြန်မှုကြိုးစားပြန်နေ။ဒါပေမဲ့မဝတွေကိုသူရှာမတွေ့ဘူး။ဂျွန်ကကြောက်စရာနှင်းနေကအားလုံးကိုညလိုမှောင်အောင်လုပ်နေပြီလို့ပြောပြီးမလန့်မိအောင်လို့ကြိုးစားတယ်။ငါဘယ်နေရာရောက်နေရလဲတကယ်မသိတော့ဘူး။ငါတော့လမ်းပြောင်နေပြီ။သူဟာအတန်ကြာရက်နေပြီးတယောက်ယောက်အလာမှာလမ်းမီးကိုစောင့်နေတယ်။ဒါပေမဲ့ဘယ်သူမှမလာဘူး။လူတိုင်းဟာအိမ်မှာလုံလုံခြုံခြုံနေကြပြီလေ။ဂ
Johnny ha, satu lagi ni, ini mereka papu juzare. Tak mah, payah ni dale dia mah. Tapi mah, nanti tulu mami ya bu. Nau no tu ha, tayar ni bi, ini ni ya mesa papu tuare. Lautre mih, adi rumah be, tayar tayar lani ni tengu jaya re. Tau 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 sura tengu tu jala ya ra. Johnny ga, payah ye, dah tau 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 ye tau tama lupa re. Di lo soya re ni mih mah, tu cah lara la. Tule lama piao bazi ni lu ngasu dah mari. Adi rumah, tau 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 ha, Johnny bego jauh lara. Tuga, amu tu mila ku kai mio jete. Tau tau tau, atau le lampiao ni ala lu mila jete. Amu tu mika, lampiao de, hau lalu an osa ni mila bo. Palu lampiao ya malai, pasang le. Johnny gale, oke, kene nyalu mau ni le, nanti tulu le lu piora bo. Tau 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 ka, kau ni ye. Do, amian le nyalu mau ni apa kui? Mian mian ni ha, amian mau ni dali. Mian di dana, dah jau, nenja le matu babu. Nenek mala, nenek nenek mala, ado lengko kau kau tiba le lupa lagi tapo. Johnny gale, tegai lalu mebiro eh odai. Dah kau jono berong ama matu ke mebu le. Do ka, Johnny eh, nenek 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 ma, mienga ingu kau kau biar yang nenek. Ado garo, nenek ma bu jangan nenek gue lu, siye nenek biar apa. Kenero, ado mienga kau ni ba me, biar dia biang le lepik tapo, ado nenek like le. Ado ingat di nali eme, ngadu lepih ye tau pih ye, mengu ado ingat bu bi me le. Johnny ha, amu demi ye lemah ngu kami tu ne tu lay tua kere, amu demi ha, lengu kong kong tiye. Tu ha, tu ne tau sami tau juri mah meman gangan kui ka, luya ngu tua nene. Nau so no, tu ha, ingat de longu jau tua kere. Tu ka, ite ka tau ku tau bi de ka pun lay de, biro ingat ku wen la jare. Kawawa amu demi dia ka, kamar ku bi wen la bi. Melong jauh na tu yaro, ngawen da bare lupa re. Tua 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 kali, long jauh mana le? Cenai ye, lepai ye ne mung ye, pa mung ye juga ba, kene ede palare. Ngaku amye kuni ne kelili le. Macam ni mabe, Johnny ne tua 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 ha, time ni lo ayat asyir lepai ye ku tau jare. Biro tua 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 ka auto biang sami, Johnny ne tu lama ku terlare. Ni ne tu ni lo mabe, tapi me amye tu mika ro long wa kiyu masai bu. Tu ha, alam ni mayo, amang ni maba, mian mama mian apa ni? Tapi macam ni ke mabe, tu ha, Johnny engkau jauh lari. Johnny amega, tu ko mian lo, tu ko wanda tuari. Tu ha, tu ta aduar, tu ma pula bu. Tu ta ro, ni tu lo jauh malah paye tau ni lo mesi melo tini lagu. Tu amega, Johnny ko engkau ang, lo jauh ang pobi aja, tua tua ko jisu tinjau piore. Amio amega le, oshen. Johnny ga cuma gua macam kena kuni dada gua jisu biasa dapa lupa yang biori. Aku cuma tu gua kuni ame lebeli. Tua me Johnny, mana pihon atau lembah gua jauh mabo, mahu lari. Johnny ga le, cina gua mabo, cina atau gua ni dah ni mabo me, atau ga cina gua ni tu le ni mabo biang gua bolu biang biolai baru dari gua. Pemilik garau di ni amat berpisang tua babi sih. Nasib bijar berita mian alam mingguan si Tony yang mian ku pancing naja babi sih.